အားလုံးမိင်္ဂလာပါရှင်။ညီမတင်ယူရီ YouTube Channel ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ကျမတို့ရဲ့ Channel ကတော့ပရလောကနဲ့ကမ္ဘာစလန်ကောင်းတွေကိုနေစဉ်ထုတ်လည်တင်ဆက်ပေးနေရမှာ ငါကဘယ်သူလဲငါနာမည်ကစာမီလာဆိုတဲ့ဆက်လက်ကောင်းတွေကိုပရိသတ်ကြီးနားဆင်ဖို့အတွက်ဆက်လက်ပြီးတော့ထုတ်လည်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အားလုံးကလည်းလိုက်ပါပြီးတော့နားဆင်ပေးကြပါဦးရှင်ကျွန်တော်အောက်ကိုပြုတ်ကြပြီးတတိမမေခင်လေထဲမှာစိုးရိမ်နေမိအောင်တခုရှိပါတယ်အဲ့ဒါကကျွန်တော်အောက်ကိုရောက်ရင်တခုခုဖြစ်မလာလို့ ကိုယ်အတွက်ကိုတွေးမိရမှာဟုတ်ဖေးငထွေတိတာနဲ့နှင်းဝက်တန်တခုခုဖြစ်မှာစိုးရိမ်နေခြင်းနဲ့ဖြစ်ပါလေအဲ့ဒီလိုစိုးရိမ်နေမိတဲ့စိတ်ကိုအကြာကြီးတွေးမိရခဲ့ပါဘူးမကြခင်ပါပဲကျွန်တော်အောက်ကိုကြာသွားပြီးခေါင်းကိုတခုခုနဲ့စောင့်မိတယ်လို့ဖြစ်သွားတာပဲသိလိုက်ပြီးတော့တတိမေ့သွားခဲ့ပါလေအကိုအရှင်ဟာဟာအကိုတနာညတာမှုနဲ့မတန်တဲ့ကောင်လေး ငါကိုယ်ရဲ့ကျင့်နာမှုနဲ့မထိုက်တန်တဲ့ကောင်လေးမင်းတို့ငါတက်မယ်လောကမှာဆက်ပြီးအသက်ရှင်မှုမထိုက်တန်တဲ့ကောင်လေးကျွန်တော်ရဲ့စိတ်ကိုကျွန်တော်မထိန်နိုင်တော့ဘူးမမတီတာလေမက်တက်ကနေခွေကြသွားပါလေမမနှိမ့်ဝက်တန်ကတော့မမတီတာကိုသွားပြီးတော့ထူလေကျွန်တော်ရဲ့အသေးစိတ်ကတော့လုံးဝအမှောင်ဖုတ်ပြီးဘာမှအမှားအမှန်မသိလောက်အောင်ကိုဖြစ်သွားခဲ့ပါလေကျွန်တော်အတွက်အရေးပါဆုံးတော့သူ ကျွန်တော်ရဲ့ကျေးဇူးရှင်ကျွန်တော်ရဲ့ကဲ့တဲ့ရှင်ကျွန်တော်ရဲ့အကူရင်းတယောက်လိုချစ်ရတဲ့သူတေလာရှင်လာမသိပေမဲ့ပြုတ်ကြသွားအောင်လှောက်လိုက်တဲ့ကလေးကကျွန်တော်ရဲ့ဒေါသငယ်ရဲ့ရောင်ထွက်လာစေခဲ့ပါလေငထွေတတိထောင်စိတ်ကိုထင်းဒီမှာနေမှတည်တာလေတတိယောင်မေ့တဲ့ချက်ရတဲ့ချက်ဖြစ်နေတယ်မမနှင်းဝက်တန်ကလှမ်းပြောပေမဲ့ကျွန်တော်မကြားနိုင်တော့ဘူးကျွန်တော်ရဲ့ခန္ဓာကိုယ
ပြီးတော့အကိုကိုအစွမ်းနဲ့ပြစ်လိုက်တဲ့ဘက်ကိုအလိုလိုဥတီသွားပါလေမမနှိမ့်ဝတ်တန်ကလှမ်းအော်နေပြီမေကျွန်တော်ရဲ့ခြေလမ်းတွေကစထွက်နေပြီရက်တက်လို့လည်းမရတော့ဘူးအဲ့ဒီနောက်အရှင်ပြင်းစွာနဲ့အစွမ်းလာရအောင်စီကိုပြစ်ထွက်လာခဲ့လိုက်ပါလေငါတို့နေ့ရက်စိတ်ကိုထိုင်ုံလေအရှင်ကအဲ့လိုဖြစ်စီချင်မှလည်းမဟုတ်ဘူးတည်တော့တရားလေးတတိထောင်းလေငါလည်းအရှင်တော်ဝန်းနေနေရပဲ ဒါပေမဲ့ငါကတော့တတိလက်လွတ်လို့တော့မဖြစ်ဘူးငါကဒီမှာအကြီးဆုံးဆိုတော့အရှင်အစအရှင်ရဲ့ညီမနဲ့ညီကိုငါကဆောက်ရှောက်ပေးရအောင်မေးတိတာကိုအရင်တတိရလာအောင်လုပ်ပြီးမှငါထွေးရဲ့နှက်ကိုလိုက်မေးပြီးမှပဲအရှင်ကိုရှာဖို့လုပ်ရမေးနေဝတ်တန်တရားဝမ်းနေမှုကတစ်ဖက်စိတ်ပူပန်မှုကတစ်ဖက်နဲ့တတိကိုမြင်မြဲကြိုက်ထားရင်တိတာကိုတတိပြန်လည်လာအောင် တက်နိုင်တယ်လို့ကြိုးစားပြီးတော့လှုပ်ပေးနေရပါတယ်။အဲ့ဒီအချိန်မှာငှက်ထွေးပြည့်ထွက်သွားတဲ့ဘက်ကနေကြာဟင်းတဲ့ကြာလိုက်ရပါတယ်။တိတာတိတာတတိထားတော်ညီမလေးငါတို့အရှင်ကိုပြန်ရှာရအောင်မယ်လေတတိထားပါဦး။အဲ့ဒီအချိန်မှာတိတာကတတိပြန်လည်လာပါတယ်။တိတာတတိပြန်လည်လာတဲ့အချိန်မှာပဲနှင်းဝတ်တန်ကိုဖတ်ပြီးရှိုက်ကြီးတငယ်ငုံနေပါတယ်။ပြီးတော့ ပဇက်ကလေအကိုအကိုနဲ့ပဲခေါ်ပြီးတော့ငုံနေပါတော့တယ်။တိတာညီမလေးစိတ်ကိုထင်းထားတော့အမတို့အရှင်ကိုအရင်ရှာရမယ်။အခုလောလောဆယ်တော့ငထွေးကိုအရင်လိုက်ရှာပြီးတော့ထင်းရမယ်။ဟုတ်ကဲ့ပါမမရေအကိုသာတစ်ခုခုဖြစ်သွားရင်တိတာမမနားလဲပါတယ်တိတာရေမမလည်းနားကျင်ရပါတယ်။ဒါကြောင့်မမတို့အရင်ဆုံးစိတ်ကိုထင်းပြီးတော့အရှင်ကိုလိုက်ရှာရမယ်။ အရှင်မသိသေးဘူးလို့လေမမယုံကြည်နေတယ်။တိတော်လေးအရှင်ကိုယုံကြည်ပြီးတော့စိတ်ကိုထင်ထားတော့ဟုတ်ဟုတ်ဟုတ်ကဲ့ပါ။တိတော်လေးကျမပြောလိုက်တော့အနည်းငယ်စိတ်သက်သာရရှာသွားတဲ့ပုံပဲ။ချက်ချင်းပဲသူ့ကိုယ်သူထင်းပြီးတော့မတက်ထားရတဲ့မမကျေးဇူးပါနော်။တိတော်အဆင်ပြေပါပြီ။ငါတို့ကိုသွားပြီးတော့ထင်းကြမယ်။ငါတို့အတော်လေးစိတ်ထိတ်ခိုက်ပြီးစိတ်တို့သွားတဲ့ပုံပဲ။ဟုတ်တယ်။
ตัวงารุทับปุบิใส่ตัวเลยไหมปารุสุงาทุยอาเสงโอตัวยังอัตตะทั่วแต่มุทาราเขาเดี๋ยวมามาตัวจำไหมอีตัวไหมอารุเน่ตีรานเน่จะมางาทุยอาเสงจ้าเล็บปะกูอภิเดบังตัวเลยจ้าวารีตัวพี่ตัวเน่แล้วจ้าวตายเน่ไล่หลังแกจ้าวารีนี่เน่งาไม่เอาเปลี่ยนมาละจ้าวมันเลิกปานเน่สุราอะคืองารุเนี่ยสโล ตีว่าเต็มเพียรทายาเราไหมมาปูบ้านเนี่ยกูจี้อ่ะจะนอนตัวเท่ากับอาศัยส่งกล่องเพียรชาลีดาวีจะเนี่ยกล่องนี้กูจะนอนได้ไหนมาดีอีว่าคือเราง่ากับเมงกูไปเสบีอากูยาเรามาปอฮะหัวมาลานี่วิจ้าละก็อะไรตัวเราเพื่อนก็ตั้งมันจำมาละเฮ้ยตั้งมันจ้าสุราเทตัวก็คือเนจ้าลูกเราเปียยามาลาบี แต่ก็แล้วมีห้องห้องเต่านี่เลยเนี่ยแล้วอาศัยเต่านี่อ่ะพี่อ๋อมีอ่ะอพยพยังพี่นี่กูยี่เอ้ยเฮ้ยพี่อ๋อตัวยังน้ากูตัวสวาลัยมีเดียวตัวบาร์เลยกว่าเก๋เมื่อไหร่เนี่ยพี่นายพี่เมย์ที่พงศ์จะได้สวยเนาะมันนายน่าพูพี่ยาวไปก่อนเลยไหมฮะกูจะยังเลยจะนอนนายมาเลยสวยหนึ่งมาไปกูจะไปพี่นี่พี่จะนอนน้ากันในไล่หลังกันไหมเอ้ยแต่สุเล ดาสุเลพี่อ๋อเลยดามีอาบุสุเลนี่เก๋งาไม่เอาเอาหน้าเนี่ยสาวนี่ไหมฮะตอนนี้เนาะกูจีฮ่าฮ่าฮ่าอะกูจีอ่ะง่ายสั่งว่าเทียนเต้นเนี่ยไปงาเป็นเราสั่งเนี่ยสุราที่จ้ากันเนี่ยเจ้าเนี่ยยังก้ามาพี่ไปชิวตัวพี่อ่ะเปล่าอะกูจีขมยังสาวนี่ดาไปไหมที่จ้าอุจิยาระอะที่เสียบล้อเนี่ยปมไหม เงาอุติลานี่เป็นไหมเจ้าอย่างอากงไก่ตันปงใจนี่ตัวเปล่าส่วนเลยสุราจี้อาเบียบบ่ฮ่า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 ก็วิ่งเอาอารมณ์ด้วยนี่แหละใช่ไหมงั้นทวีจะพี่เลยแต่แม่จ้าก็วิ่งเอาตัวตาไปไก่ผู้พี่ตาเบียบคนไรไปเลยอะไรใช่ไหมก็วิ่งเอาเงาทวีก็ชัดเจนไม่ส่วนไหนเป็นไรดีก็วิ่งเอาส่วนอะไรเป็นหน้าจ้างั้นทวีเอาที่ตาไปงั้นทวีก็วิ่งเอาเสียงไม่ยากเข็ง เอาเปลี่ยวจ้าตัวมาเลยดาวิเม่เล่ามาจ้าบูงั้นทวีก็วิ่งเอาซ้ำเดียวว่ามันแต่จีนี่จ้าวารีฮ่าฮ่าฮ่าจ้ากันเลยมีเวลาเว็บแม่พี่นี่นี่งั้นเราก็วิ่งเอาตัวเองไม่อยากจ้าเอาเส้นเราไปสิเอ้ไม่อยากเขาพี่บีงั้นเอากูเปลี่ยนไปว่าพี่ยามเลยดราม่างั้นกูเอาอัตเทมตีมาดาวงั้นทวีก็น่าเล่าว่าชิมันนี่เว่จ้าตัวพี่แม่พี่นี่วารี ปีรอนาวดิเซนปีตัวบีทับบีข้ออบยันเน่ดีเดจิมาเกวีกางอแกนี่บีมุลอ่ะส่วนเนี่ยมันเปียเปียเปียวปีเปียวชาลัยไปจังเลยยังอดทนทนยาบอเชื่อคุณน่ะไม่เอาเปียไรแต่ส่วนเธอปอบยันเน่ง่ายส่วนขันจีสันอันลูกเปียบีเกวีกางอเงาทวีก็ส่วนเนี่ยทับบีอบยันเน่ดีเดข้าส่วนเงาเสียไม่เปียเน่ยังอ่ะเต้าเนี่ยบี เปียดตาเลยเนี่ยนี่ดาวิเม่อะไรใช่ไหมก็วิ่งเข้ามาไม่ใช่ไม่ได้ยังกูเชื่อว่าเลยอะไรก็เงาทวีตเปียเลยจ้าก็เปียตัวหน้าเปียไปแต่ใช่เนี่ยว่าเปียไปตัวเสียมาเสียดเดียเปียบอเลยอะไรเปียบอเราไปเงาทวีก็เสียแล้วก็เหนียวไปเสียเลี้ยงเลยเลือดเต็มเลยก็พูดเหนียวไปเลือดก็ไหลไปเลยอะไรเรามาก็วิ่งเข้ามาแล้วจะจ้าเสียเลยดาวิเม่ เงาทวีเลี้ยงยามูจ้าตัวเองเชื่อว่ากูเลือดเต้นก็มีตัวบารีไม่ชอบมีเงี้ยแต่เช้าที่นายนี่อะคุณชอบน่ารักตีเราเด็ดแต่ยังหัวช้างกันยาบารีถ้าเจ้าเล็บถ้าพี่บุลเราเด็ดตาพี่เมย์มันลดในน้องบุสราโกเลยแต่เช้าที่มาด้วยมีลายบารีอันนี้น่าเจ้าก็อีท่านี่ตาเนี่ยอะคุณขันเลยยาตัวพี่บีกูก็ต้องมาเจ้าตัวตลาดลูกเรามา เชื่อไม่เป็นเลยจ้าตัวแกยาวารีฮะมามาตีอารมณ์เล่าจ้าตัวบีเอตีนะดาวิเม่เงาทวีโอตายยังไม่ที่บ้านจะได้สูตัวเงาทวีสวยงามลุยเอตีเซ็มชิโอเทนเงาทวีเดี๋ยวที่ท้องเลยเอตีเซ็มเปียวมาเอางาโรเลยมันไม่มีเอาละงาเนี่ยมาตีได้เลยฮะอันนี้เราตีได้แล้วอะไรต่อเงาทวีกันเชื่อมาตัวในเอพีแม่พี่พี่เรา ได้ใครบุตรตีนารู้แบบเล่นลาวารีมามาตัวยังมารู้เช่นได้หรือไม่ได้เราดูจ้ารู้ช้ามาเลยมาเอาเราดู
Belu lu cakap malai. Mama mah, acan aku rasa ni. Tapi me, era aga, mama, tapi me lama ni ne. Ho ma ngacu yang biar ne nani bi. Biar dana si esui ne, nau biar dana nau macam. Aku lalai tu. Ada sulle, mama lalai me. Ngacu, esen sulle, nengo di bawah biar ni aku lalai mama hepo. Dah jauh, esen ya ame ngo, ngan ne tu aku biar cakap si bi, si dana me. Ngacu. Aku cacing lu ati si piawan la si, bau macam piawan si, esen samliya ame. Anlo esen samliya ame ngau kau mampu be, show tau mila pare. Tapi me, elaga alu piade bau me. Ngerti ya, cuma lu si mampu yang lani aga ni, siapa piawan leca tau pare. Biro tapi piawan lu piawan piawan pare. Ani lama ti rane cuma ngerti si dia tau ke pare. Ngerti le lupian piang bi, tadi mesti tuan kebari. Ngerti tadi mana dia? Tazau ngaruh kisah lu siapa le mahal tu? Di mana ngerti piang bi? Tadi yang ada di sana apa? Bima esengu tuan sana apa? Hok kebang mama. Di lono esengu sibuk mubim. Ngerti ko le kayu saya dia mulu. Adi ni apa? Tanya cang sana kaya bari. Cuma kan masam tau pe. แต่ละเจ้าเจ้าหน้าที่นี่นั่นแค่เป็นไม่ที่เราเข้าร้อนนี่นั่นมาเราไม่เข้าผู้แต่เจ้าจะมาเย็นนี่นั่นมาเสียหัวเรือก็เข้าอยู่ไปอาศัยอาตอนนี้เสียยังสังขารเก็บไว้ปีอ๋องั้นที่ก็ต้องไล่เด็กก็วิ่งเข้ามาเลยงั้นยังไม่ท้าทายอย่างเจ้าตัวมาเราเลยแต่สุดที่ตัวพี่ลูกเล็กเช่นมาเลยอารมณ์เลยเลี้ยงยังนี่จะมางั้นที่อยากเปลี่ยนเปลี่ยนที่ยานาไปเลยอารมณ์มาจะมาเลยเสียบุระตะคุยเจ้าตัวเราเลย Biro, ngerti, teriak lagi la. Hau mama, teriak lagi. Mama ro, aku tu lain, aku asing dia la. Betul itu bu ngerti, ngaruh asing om saya yang itu. Ni mari, lakukan le suraga, mami la. Mama mami u mama, baru pikir lu lain. Cina, jawab yang tua lagi mami ye. Nada kan ni alu ni malu ni. Ho kau ikan le telai de. Biar ni ngaruh biar tak mula malu. Ni di lalu dah, esen sulai kunci malam mahupu. Biar, alah ni pih tuan lain. Cina tamu main nama malu. Siapa ni ngaruh ya? Aku ngaruh apa mama sihpu. Tapi me, mama ni wadah ngaruh. Aku ye me, ni jang kunci jam sibe, siu tuan yari. Hau lah mama. Cina jang pih ada, cina tamu mari, cina aku ye si jang. อ่ะเต้ยเลือดตัวเกล้าบ้าเอ้าเงาหน้าเลยบ้าเลยน่ารักเขาเสียที่ไหนช่างมาลงเนาะจ้าล่ะอ่ะคุณเนี่ยไม่เนี่ยเลยเลี้ยงเราชีวีงารัวเอเชียมาเตะเทปูลุเลยเชียวเนี่ยถ้าจะเอเชียงตัวเบี้ยวชายาเมย์เนี่ยไล่มันมาละไล่มาบอกมาใหม่เบลล์ตามมาเลยจนนั่นเลยอ่ะคุณมาเตะเทปูลุเลยเชียวมาเลยเอ้ยอ่ะคุณอ่ะเนี่ยเลยจะนายเราไปสิที่เราสุดอ่ะ นี่นู้นไปเปลี่ยนสับเปลี่ยนตัวจำไม่ได้อาพี่ท่าจ้าเนี่ยเอาสิล่ะจ้าล่ะเขาเก็บมามาเอ็ดดี้ลูกเนี่ยฉันนอนในมามาที่อ่างซาตาบีโร่อากูชาบูซาเต็ทว่าหลังเกจาวันนี้มามาเนี่ยว่าแต่งาฉันนอนรู้ซาลาโอเวมิซาบูพาลูเลสุโร่ตัวก็นี่นายนี่เดลี่อะไรเนี่ยฉันนอนรู้ตาอากูเซลังเกจาเลยตัวเราเจ้าเซลังเกจาลาบ้าเจ้าสูนั่นนายเราดอชิบีเอาไม่เอาตีบาบู จ้าเราแล้วมาตะข้าวมาบ้านเก็บบุปีนอโกโก้ไปต้องยาวตาเสียบบุมีบีสกาดามาเปลี่ยนนายเมเนเซลังเกจาราบ้าเอลูเน่หน้าตาไนเราเซลาร์มาอากูชอบปารอเลยเจ้าเยาเชนอากูเปลี่ยวใจเนียนเอาไปเปลี่ยวชาเกเรตบีเม่กันสู้ส่วนเองอากูอยากใช้ดังมาดูแค่ยาบ้าบุมามารู้ตัวไรจนอากูมาดูบุจนอากูเอเชียไม่เสียบบุบีอากู แต่คู่กูพี่นี่มาละคู่เนี่ยเสียไม่ตัวเจนี่งั้นทีงั้นรู้เลยจุดที่พาไปหาแต่พี่เมย์เลยเสียชอบทำมาโอ้เอเชียมาตัวเดียวดีอาจารย์สูดีโอลาเลตียาวยาวชอบตัวต่อหลังเลยพี่นายนาบีอากูอยากแต่มาตีเวท่าต่อหลังเลยพี่นายนาบีงั้นรู้มีมีตัวจิ๋วชาวบ้านดีฮะอากูแต่แม่นายอยากเปลี่ยนยาวเนี่ยเลยพี่นายนี่น้องมามาเขาเจ๋อตียา มามารูปเจ้าหน้าพี่นายนี่ตาบีเม่ตีจ้าเอาลูกที่หน้าเก่าหนึ่งไม่จี้อ่ะเอ๋แล้วจี้เลี้ยงกันที
อะไรเนี่ยเจ้าเนี่ยเจ้าเนี่ยอะไรอะไรอันนี้อนาคตเป็นสาวหน้าดีก็ไม่เนี่ยคนไหนเดออะไรเช่นพี่น้องมาหน้าดีพอละเนี่ยยาวอะไรเสียบ้าเธอจะมาเนี่ยบุป้าเจ้าเจ้าเนี่ยพี่คนอะไรดูตาจีรัวลุงเอ๋เนี่ยเลี้ยงเราก็ทีนี้อนาคตอ่ะพ่อก็รู้เดียวเจ้าจะอะไรมาละเอ๋เขาเด้เอ๊ะนะพ่อพี่รู้เลยอ่ะคุณตัวเบี้ยตัวอะไรงานรู้ไม่ได้บุเฮ้ บาลูไม่ได้อะไรคุณน่ะเปล่าเราเข้าใจสูเข้าใจสูแล้วก็งาสาวเนี่ยตัวเป็นน้ำมาเจ้าจ้าล่ะทวีเมอเอรีเนียงารู้อากงล่ะเนี่ยตัวเป็นสิเวตันในจ้าล่ะไม่ได้เลยจ้าบูงาเรางาเนี่ยเป็นอากงเปล่าลุติล่ะปีโรเอรีกงาอากงตัวจ้าล่ะเนี่ยนะมันในในจ้าล่ะทัดดังพี่ยังเอรีปีโรน้องเนี่ยเราจ้าล่ะเอรีมาตัวไม่ใช่กูที่เรามาตัวรบพี่ในในจ้าล่ะเลยเฮ้ ตาสูตัวเบลทัดตัวเลยสวยไม่ตีอุปไม่ตีบ่าวฮะเจ้าข้าบ่าวเบียเก็บวางไว้ทุยเนเน่ใส่ตัวบุจูซานในยามีละงาลูกตั้มแม่จ้าอยากเปลี่ยนตัวจีจาระปออันนี้มาอากูชินในมารีมามาเปล่าเขาตาเวงไว้ทุยอ่ะตาจะงาลูกคู่เวตั้มแม่จ้าอยากเปลี่ยนตัวจามีฮะเปลี่ยนจามีเลยโอเคขมยาลูกเลี้ยเปลี่ยนจ้าละอากูลูกพี่เบียเจสุตมารี ยาวไปเต็มมาพอนุบุษยาจ้าเต็มข้อร้องลายมาไปน้องเล่เต็มข้อยจันโอรุนาเกจามาบ้ากามาบีเก๋มามาดูต่อจ้าเมย์อีอิงกันทีอะไรเนี่ยจันโอรุต้องยาวเลยอากูรู้ตั้มแม่จ้าอย่ามาเปลี่ยนตัวในแล้วเดี๋ยวสุดยอดในจันเน่ตั้มแม่จ้าอย่ากูอุติบีอ่ะทั้งหลังเกจามาเลยจันโอเน่มามาเนี่ยเนี่ยดูอากูตั้มแม่จ้าอย่ามาเปลี่ยนยาวในมาล่าสุดเลยยาวในใจชิลเลียนเน่ ต้อง要到没必要的没拉给咋玩嘞？大妹妹，咱们家要晓得看嘛，天塌的了没撇撇，明年他咱们家谁抽看了也得了来撇断给伢玩嘞？都说是嘞，阿哥别么拉得了，阿哥表家的找哪屋嘞？都说没拉给咋不嘞？去哪路？西阳里路大妹妹咋给嘛？阿妈专业多钱那么，写断给得了，阿妈没过来来表哥拉到对伢玩嘞？ 大妹妹，西阳里头别么拉个亲戚，说话为少没说呗，少你给咋了吧？张妈妈哩，西阳里头六安里个亲妈，今朝若西北么里来给点多少？今朝若到来了给没说呢，姑奶奶，姑奶奶妈吧，张妈妈哩呀，下话哩，你侬也别那么好吧不？哎了，今朝也别呗，今朝到西来妈妈老么里呗，阿哥哥来上给，对奶奶对咋哩？ 哎，让我别呗，我吹，你也睡过天山，阿哥吹嘛，高一一差呗，把山楼也没来算呗，山上也没，你差不多谁来嘛嘛，老欧木楼啦，张妈妈的妈妈耶，只能哥哥哥睡着没路吧？哎，哎，哪位差了？阿哥，俺罗来不买那边，今年那边，我那片子，二零年我变大呗，二零年到外国来表下家了不？ 俺家罗，先没对不是了，想起你了没？你弄的来没么啦？我去那地了，别人没来着呢，妈妈耶，来嘛不？阿哥在地当给，只能哥哥哥困了来嘛，没好不？地当嘞，来嘛不？妈妈耶，妈妈罗当，阿哥哥当上面说，地当我们他给办的。哎，他说来搞咪，好嘞，俺罗当上面说，只能罗嘞，阿都来表姑下辈子嘛嘞。 真老如果改改的多一个，俺的老早变过你不也是？这是他妈的，狗不要下辈子吧？好给，阿哥罗，拿不着变身变么呢？好给吧，特别要这是他妈的，下半年没没得米耶，等我真老多转，一打仗被不要过你改咋了呗？真老如果家里变老不要了，这是真想不落吧不？真老如果他这是真想嘛吧？好吧呗，我。 俺先没得得不论小姐那边没，白马山也没来耍嘞没得，不露偏你来耍嘞没得不是咯？过年要进木个，小张拿出来看啥尼样哩？大妹妹，俺吹呢对两家咯，龙王来耍嘛嘞没好老婆，俺先俺对来说一闹，俺先也小二郎我没对没亲，龙王来耍没帮那么好婆，好的，俺嘞俺老三没差呀没，不露外皮皮，俺吹入那住。 俺来一心，我都要下呀没。哥哥，好的，大哥哥喂，嘿。
Hey, nyane, aku mah tuan lah ni terjadi orang aku. Ajaran kami ni, luka la luso la mati bene. Nyane ti le, tua nyane ya koko be. Kacau la be, di kalau malai, sekarang piot esa cingkriga, tu kau tu nyane lulu piot ni. Aku le, jore mah leni le luka, tu ye koko lulu piot ni piami. Kek, nasi ni ya tu ka caya ya la le. Belu pelan le soalan mati bu, dah jang, anak aku tiba makan jang ni. Uji, hey, balik la ah. Jono sekarang ni biasa sih le, kena naik kereta bala. Baik jilu le lau ya. Uji ni jono, ni yang dia biasa ni ba. Ego, elang sulan naik me. Ke, siapa? Mian, bah dia mana? Dia ba oh. Jilu ba, jono lu yang ni go, bega mana mati ya, lu seng kau la la. Asal mabie bulu la jono ateh ni. Eh, hodoh hodoh ni. Tapi me, di luar jalan mah dah yang lain ni bi. Ada si ni dia cakap, ngaruh kau nak ke yang ni? Bapa tu nama ramah sih lah bapa. Ni bau, lau. Me ya asal mabie uteh ni sura, belu lau cianu le. Jono terkulo sen sami ye. Mesti ya bulu cian bi me. Jono tu lau ten lau tai deh lu le, jono temai. Lao ye, memang le sekarang paling kan ni ane cari bi, dia jangan siap, dia jangan mah, memang le. Okay, tahu ba? Di luar tu saya suruh, jangan lu yang ye, ni sen lu tiang siap pusing ane aje. Air lu siap pusing lah, kau malah lu. Tahu, jangan lu yang malah, betul mah mesti yang lu bo. Memang tahu biasa lu, ngah tahu memang, sekarang paling ajan kan ni aku. Mee biar lah, kau nak kau mana? Tapi me, ngaga diwang ini yang lucu mahal pun, sisi yang terapi. Me ya cakap tapak cakap me, diwang mah ngapi lu biar ni mahal pun, suangka lucu ni lakukan mana siapa aku? Biar suang ye cakap lucu ye demi engkau mah, niang niang le tu dia ni le, tu ye kuku balu le biar ni le. Tapi me ya cakap pelan pun, lain le tiba mana mu? Me 把账提了六千拿来说嘞，俺对吧嘞？今年也媳妇说没个，没人有下他的事了，没人找六千两么啦？爸爸皮皮，没做啥子八卦。明年嘞，明年他生意，他生意受受样啦，爸妈没撇铺路嘞，赚点米啊么啦？俺过年啥话嘞？大家没做啥子，俺来这拍的来个，过年来的啦，过年没，好比啦，结束点来的乌鸡呀。 这种爱丽自家会咋整？你给他吧。哎，外挂，好吧。好，他说这种别来我们那屋子。哎哎，俺们院里个，刘都要包奶奶那样嘛，刘俺娘子那么内在了。今年嘛，腊月要耍地里长了吧？哎，你呀，俺来身边下午到了，俺忙着个俺忙的，表哥端了灶，俺太哥身边下午会给米了干的，提纲里有准备给他吧。嗯。 提纲里啊，不都白话说没对白没？都也跟芝麻干了，说不过两牛看你也傻呗。俺那看不拉给不收银，都提了皮包没拉上来没对不？伊哩白蛋来嘛么哩？得了话之后，跟着去包。俺给得了，给了给他白哩。五姐，嘿，八老娘呢？阿妈的可呢？哥哥得要拉呗，俺那屋里来几杯吧哦。哦，好了，哎哎。 来，俺多去找没？娘呢？你都也俺妈没锻炼你啦。好大包，乌鸡，都俺娘呢个哥哥嘞，都俺娘呢个有塞贝亚嘛不？嘿，好个好也啦。好办的说乌鸡家嘞，大妹妹嘞，可得要拿路塞卡表了，都俺爸妈妈咪帮的没包不？哥哥，俺爷说完的这样下来了没撇没？哎，好没。 俺是一天刚好提的，一点没多少没撇没。该办的小妈妹，俺是进来没。当然，你也骗你阿妹啊！你丢哪里阿爸妈没表了？没表吧不？偏偏那妹妹我表表表，哥哥他答应，哎我靠大妹了，偏偏我妹妹我来看呢。哦，一把，刚那不？咱们都来玩玩的三亚嘛。俺是妈的，俺啥子路的三亚嘛哩？刚哩，这里亚那边啦。 OK，真好，别有商量嘞。我今儿不读了，比如真好，不读了。哎，
ောင်းလေမင်းကတက်တောင်သွားပြီမဲခေါင်းကိုထိမိပြီးတော့အတိတ်ကိုမိနေရပါဦးကြီးကဒီဘောင်ရဲ့ဆေးဆရာတယောက်ပါမင်းကဘာတူလဲဆိုတော့ဦးကြီးတော့မသိဘူးတောထဲမှာဒံယာရီနဲ့လဲနေအောင်တွေ့လို့ဦးကြီးကခေါ်လာခဲ့တာပဲဇာမနီကိုကိုရဲ့နာမည်ကဇာမနီလေမမှတ်မိဘူးလားကိုကိုရဲ့ဟွန်းမမှတ်မိဘူးငါနာမည်ကဇာမနီလားဟုတ်တယ်လေကိုကိုကမမတ်မိဘူးပေါ့တော်ဆိုကိုကိုညာနေကိုလည်းမမတ်မိဘူးပေါ့နော်ကြားမမရင်ညီမလေးအကုန်မမတ်မိဘူးဒါပေမဲ့စိတ်ထဲမှာတော့ညာနေဆိုတဲ့နာမည်ရင်းနှီးနေတယ်လို့တော့ခံစားရတယ်ဟင်ဟုတ်လားတော်ဆိုကောင်းတာပေါ့ဒါနဲ့လေကိုထွေးရောပြီးတော့ကိုကိုရဲ့အဆောက်အအုံတွေကောဟင်ဟဲ့မင်းညာနေသူကလူနာလေအရန်မင်းမနေနဲ့တော့ကြခေါင်းကိုက်နေမယ်။အော်ဟုတ်ညာနဲ့ကတိကျနေလို့ပါ။အေးတိကျနောက်မှမင်းအခုတော့အလားပေးလိုက်အောင်။ဟုတ်ကဲကောင်လေးနားနေလိုက်အောင်နော်။ဟုတ်ကဲ့ပါဦးလေးကျေးဇူးတင်ပါတယ်။ကိုကိုနားနေလိုက်နော်။ညာနဲ့ကိုကိုတန်းစားစားသွားယူလာခဲ့မယ်။ကျေးဇူးတင်ပါတယ်ညီမလေး။ဟာကိုကိုကလည်းညာနဲ့ပဲခေါ်ပါ။ဟုတ်ဟုတ်ပါပြီညနေရင်ဒီလိုနဲ့ညနေဆိုရင်အသက်6နှစ်ရဲ့မင်းကလေးပြုံးရှင်ပြီးတော့ကျွန်တော်အိတ်နေတဲ့အိမ်ရဘေးရနေထွက်သွားပါလိမ့်စေးစရာဆိုတဲ့ဦးလေးကြီးကကျွန်တော်တောက်ဖို့ဆိုပြီးစေးတစ်ခွက်ယူလာပေးပါလိမ့်ကောင်းလေရော့ဓာတ်ကိုတောက်ထားလိုက်ဟုတ်ကဲ့ဦးလေးခုနမင်းကလေးကဘာတူလဲဟင်ဦးလေးပြီးတော့ဦးလေးတို့ကကျွန်တော်မသိပဲသူကဘာလို့ကျွန်တော်ကိုသိနေရလဲဟင်သူ့နာမည်ကညနေနဲ့ကောင်းလေးသိရောပေါ့ဟုတ်ကဲ့အဲ့ဒီနာမည်ကသူ့ကိုဘယ်သူကမှပေးထားတာလည်းမဟုတ်ဘူးသူစကားပြောတတ်တဲ့အချိန်မှာပဲသူ့ကိုသူပေးခဲ့တာသူကဒီရွာရဲ့အကြီးဆုံးရွာလူကြီးရဲ့တဦးတည်းသောသမီးလေးဒါပေမဲ့ तू ကမင်းမရောက်လာခင်တုန်းကဒီလိုပုံမျိုးလည်းမဟုတ်ဘူးဟင်ဘာဖြစ်လို့လဲဦးလေးအေး तू ကအမြဲတမ်းအေးအေးလေးပဲနေပြီးအမြဲတမ်းတယောက်ထဲပဲနေတတ်တယ်ဘသူနဲ့မှလည်းသိပ်ပြောစကားမပြောဘူးဦးလေးတော့မင်းရောက်လာမှပဲသူနဲ့စကားပြောဘူးလားကျွန်တော်သိပ်ပြောနားမလည်ဘူးဦးလေးကျွန်တော်ကသူနဲ့ဘလို့ပြီးဆက်သွယ်နေမိလို့လဲအဲ့ဒါတော့ဦးလေးလည်းမသိဘူးကောင်းလေးကဲကဲစေးတောက်ထားတာဆိုတော့ပြန်ပြီးတော့အိမ်နေလိုက်ဦးလေးလည်းစေးကျိတ်လာအောင်မေးဟုတ်ဟုတ်ကဲ့ပါဦးလေးကုညီပေးလို့ကျေးဇူးတင်ပါတယ်ရပါတယ်ကွာကဲနန်းနာနေနေနေတော့ဟုတ်ကဲ့ဒီလိုနဲ့ဆေးဆရာဦးလေးကြီးကဆေးကျိတ်မယ်ဆိုပြီးအောက်ကိုဆင်းသွားပါလေကျွန်တော်လေခေါင်းထဲမှာအများကြီးတွေ့ဝေပြီးတော့ကြံခဲ့တယ်ငါကဘသူလေငါရဲ့နာမည်ကစာမဏေလားငါဘလို့ဖြစ်လို့ဆေးဆရာပြောတယ်လို့တော်ထဲမှာလဲနေခဲ့တာလေငါတော်ထဲကိုဘာလာလောက်ခဲ့တာလေညာနင်းပြောတဲ့အဆောက်အအုံဆိုတာတွေကရောဗာလေအတွေးပေါင်းစုံနဲ့မိဂိုးပေါင်းများစွာခေါင်းထဲကိုတွေ့ဝင်လာခဲ့ပါလေအဲ့လိုမျိုးအများကြီးတွေးလိုက်တော့ကျွန်တော်ခေါင်းကိုက်လာပြီဒါကြောင့်ဆက်ပြီးမတေးတော့ဘဲနဲ့အိတ်လိုက်ပါတယ်ကုကုနိုးလာပြီလားထထဒီမှာစံညော်လေးတောက်လိုက်နော်ကြက်သားနဲ့လုပ်ပြီးချင်းပြီမဲ့ကုကွာတက်တက်လို့စားတာလေဒါကြောင့်ကြက်သားမထည့်ဘဲနဲ့အဖြူတွေလေးလုံလာပြီးရဲ့ရော့တောက်လိုက်နော်ခြေစစ်တက်ပါလေညာနေရပါတယ်ကုကုရေညာနေရတော့ကုကုဒီကိုရောက်လာတော့ပျော်နေရတာပါဟုတ်ဒါနဲ့ညာနေအသက်ဘယ်လောက်ရှိပြီလဲညာနေနဲ့အကူကဘယ်လိုသိရလဲပြီးတော့ကိုကိုကလည်းတခုချင်းမေးပါညာနေဘယ်မှမသွားပါဘူးအော်အင်းမအဲ့ဒါဆိုပြောပါပါလားအကူဟုတ်ညာနေရဲ့အသက်က6နှစ်ပါကိုကိုနဲ့ညာနေကအရင်ဘဝကတိခဲ့ရလေအရင်ဘဝကညာနေကကိုကိုရဲ့ချစ်သူဖြစ်ခဲ့တာဒါပေမဲ့ညာနေကမကောင်းခဲ့ဘူးကိုကိုနဲ့ချစ်သူဖြစ်ပြီးမကြဘူးလေဝင်းပလီတွေကြိုက်တတ်တာခံခဲ့ရတယ်ဘယ်လိုပဲဖြစ်ဖြစ်အခုကိုကိုနဲ့ပြန်တွေ့ရပြီမလို့ညာနဲ့အရင်ကပျော်တာပဲအော်ဟုတ်လားအခုဘာမှမမှတ်မိရအတွက်တောက်မှမိုင်းနော်ရပါတယ်ကိုကိုရဲ့ဒါကိုကိုရဲ့အပြစ်မှမဟုတ်တာမကြခင်ကိုထွေးကကိုကိုကိုလာရှာမှလည်းသိကြတယ်ကိုထွေးကိုလည်းတွေ့ရတော့မင်းညာနဲ့အရင်ဘဝကဟာတွေတော်တော်များများမှတ်မိရပေါ့ဟုတ်တယ်ဒါပေမဲ့အကောင်လုံးတော့မဟုတ်ဘူးတချို့တွေကြမှုံမှုံမှွားပဲလုံးလုံးကြီးတော့မှတ်မှတ်မိဘူးအော်
ဒါနဲ့လေမနေ့ကအကိုကိုမျှနေမိရင်အကိုရဲ့အဆောင်လျှောက်တယ်ဆိုတာဘာလဲရင်အဲ့ဒါမျှနေမိလိုက်ပြီမဲ့ဘာလဲဆိုတော့မျှနေလည်းမသိဘူးခုနကပြောရင်မှုံမှုံဝါဝါမှတ်ညံတွေတည်းကတစ်ခုဖြစ်ရမင်းအော်အင်မမျှနေမမမိရင်လည်းထားလိုက်ပါဟုတ်ကဲ့ကိုကိုစားကောင်းရင်လာရင်အဲ့ဒါမျှနေကိုယ်တိုင်လှုပ်လာတာကောင်းပါလေညာနေကအရမ်းပဲတော်တာပဲငငယ်လေးပဲရှိသေးရတော့မှချက်တက်ပြုတ်တက်တယ်နော်ဟုတ်အရင်ဘွားကမှတ်ညာတချို့ကြောင့်လှုပ်တက်နေရပါပြီးတော့အရင်ဘွားကညာနေရပဲကိုကိုတို့စားဖို့အတွက်ပြင်ပေးခဲ့ရတာလေဟုတ်လားအခုတော့ဘာမှမမှတ်မိတော့ဘူးရပါတယ်ကိုကိုရဲ့စဉ်းစားမနေနဲ့ကိုကိုအဆင်ပြေသလိုပဲနေနော်ဟုတ်ကျေးဇူးပဲနော်ညာနေဟုတ်တယ်ကိုကိုကလေအတိတ်မိနေရတော့ကိုကိုရဲ့နူးညံ့တဲ့စိတ်ထားကတော့လုံးဝပြောင်းလဲမသွားဘူးနော်ဟုတ်လားဟုတ်ဒါနဲ့ကိုကိုတက်တော့ရင်ရွာထဲကိုလိုက်ပြမင်းရလို့လားရတာပေါ့ကိုကိုရဲ့ကိုကိုတော့လှုပ်ချင်နေဆိုရင်ဘာမဆိုရအောင်ညာနဲ့လှုပ်ပေးမင်းအဲ့ဒါဆိုအကိုတက်တော့ရင်ရှောက်ကြည့်ချမယ်နော်ဟုတ်ဒါဆိုညာနဲ့ပြောင်းမယ်နော်ကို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 အတွက်နေလဲစားလဲတော့ပြင်အောင်မင်းကောင်းပါပြီဗျာအဲ့ဒီလိုနဲ့ညာနှင်းကပြန်သွားပါတော့လေဒီလိုမျိုးပဲကျွန်တော်နေလာခဲ့တာအခုစဒီရွာကိုရောက်တာ10ရက်တောင်ကျော်ခဲ့ပြီကျွန်တော်ရဲ့မှတ်ဉာဏ်တွေလည်းပြန်မရခဲ့ဘူးဒါပေမဲ့ညာနှင်းကတော့ကျွန်တော်တည်းစူးစမ်းပေးနေပါလေသူလည်းတတ်နိုင်သလားပေါ့လူသူဝေးတဲ့ဒီနေရာလေးမှာအစစ်မြင့်ဆေးတွေလည်းမရှိဘူးဒါပေမဲ့ညာနှင်းကသူတတ်နိုင်သမျှစူးစမ်းပေးရှာပါလေပြီးတော့ကျွန်တော်တက်တော့သွားတဲ့နေ့မှာပဲညာနှင်းကသူ့ရဲ့အိမ်ကိုခေါ်သွားခဲ့ပါလေအကြီးဆုံးလူကြီးရဲ့အိမ်ဆိုတော့လေအိမ်ကအကြီးကြီးပဲပေါ့ဒါပေမဲ့သူ့ရဲ့အဖေအမေကသဘောကောက်ပါတယ်သူသမီးရဲ့ပျော်ရွှင်မှုတွေတဲလာပေးလို့ဆိုပြီးကျွန်တော်ကိုလည်းကောင်းကောင်းမွန်မွန်ဆက်ဆံချပါလေကောင်းလေဒါဆိုမင်းကဘာဖြစ်ခဲ့လဲဆိုတော့ဘာမှမမှတ်မိဘူးပေါ့ဟုတ်ပါတယ်ဦးလေးကျွန်တော်မှတ်မိအောင်ဘာတခုမှမရှိပါဘူးအေးပါကွာဘာပဲဖြစ်ဖြစ်ဒီအိမ်ကိုကိုယ်အိမ်လိုပဲသဘောထားကြတော့ကြာလာပြီးတော့ငါသမီးပြောသလိုဆိုမင်းကိုလာရှာမဲ့သူတွေရှိမှာပဲသူတို့လာရှာလို့တွေ့ရင်ငါတို့လည်းအကြောင်းစုံသိနိုင်မှာပေါ့ဟုတ်ကဲ့ပါဦးလေးအခုလိုနားလဲပြီးလက်ခံပေးရတဲ့အတွက်လေးကျေးဇူးတင်ပါတယ်ရပါရကွာဒါတွေကိုစိတ်ထဲမှာမထားပါနဲ့ဟုတ်ကဲ့ပါဒတော်ကိုလည်းကျေးဇူးတင်ပါရနော်ရပါရကွယ်ဒတော်ကလည်းဒတော်ရဲ့သမီးလေးအခုလိုရွှေရွှင်လန်းလန်းစကားပြောအောင်လှုပ်ပေးရတူလေးကိုပဲကျေးဇူးတင်နေရပါကျွန်တော်ဘာမှမလုပ်ခဲ့ပါဘူးတော်တော်အေးပါကွာမင်းမလုပ်ခဲ့ဘူးဆိုရင်တော့မင်းရောက်လာလို့ပြောတာလေအဲ့ဒီတော့ငါတို့ကမင်းကိုကျေးဇူးတင်တာပေါ့ဟုတ်ကဲ့ပါကျွန်တော်မငင်းတော့ပါဘူးအဲ့ဒီလိုမျိုးသဘောကောက်ချတာပါပြီးတော့ပျော်ပျော်ရွှင်ရွှင်ပဲနေလာခဲ့ကြတယ်ညနေတယောက်အရင်တော့ကလည်းမဟုတ်ဖေးအပြင်ကိုကျွန်တော်နဲ့အတူသွားလိုက်ပြန်လာလိုက်နေအရင်လိုတယောက်တည်းမဟုတ်ဖေးတငယ်ချင်းတွေလည်းရှိလာခဲ့ကြပါလေကုကုဒီနေ့ဘာစားချင်လဲရင်ညာနဲ့တငယ်ချင်းတွေအတူတူချက်ကျွေးမယ်လေအကူကတက်တက်လို့ပဲစားတာလို့ညာနဲ့ပြောခဲ့တယ်မလားအကူကတက်တက်လို့ပဲစားမယ်ညာနဲ့ကအဲ့ဒါမယုံအောင်ချက်ကျွေးပေါ့ညာနဲ့ချက်ကျွေးမယ်ဆိုအကူကစားမှာပေါ့အကူကတက်တက်လို့စားတာတော့ဟုတ်ပါရဲ့ဒါပေမဲ့ကုကုကအခုအတိတ်မိနေရလေအသားလေးပါလေစားပါလားဒီမှာညာနဲ့ကကုကုကိုစားစီချင်လို့အရန်ရှာတဲ့တောကြောင်မှာယူလာခဲ့တာဂျေဆုတမားရဲ့ညနေရဲ့ဒါပေမဲ့အကိုဘာကြောင့်တက်တက်လို့စားလဲဆိုတော့ညနေအတိဆုံးပဲမလားဟုတ်ပါတယ်လေဒါဆိုလေညနေလို့စားဖို့ပဲချက်လိုက်တော့မယ်နော်ဟုတ်ပါပြီအခုလို့အကိုကဂရုစိုက်ပြီးရဲ့ညနေကိုအကိုအရန်ပဲဂျေဆုတမားရဲ့ညနေသာဒီမှာရှိမနေဘူးဆိုရင်အကိုကဘလို့ဖြစ်နေမလဲဆိုတော့လေမသိနိုင်ဘူးလေကိုကိုကလည်းအဲ့လိုတွေမတွေးပါနဲ့ကိုကိုကဘယ်နေရာဝဲရောက်ရောက်တောက်ပနေမယ်သူမျိုးပါဟုတ်လားကျေးဇူးပဲနော်ညာနေဟုတ်ကဲ့ကိုကိုဟုတ်ကဲ့ပါရှင်ကျမတို့ရဲ့မြန်မာသင်ယူရင်း YouTube Channel ကနေအခုတောင်းလင့်တင်ဆက်ပေးခဲ့တဲ့ဇလံကောင်းကိုကြံ့နေတတ်တယ်ဆိုရင်တော့ဒီဗီဒီယိုလေးရအောင်ပါ Like and Comment လေးလေးရေးသားပေးခဲ့ပါဦးရှင်နောက်ရက်ဒီမှာလည်းဒီဇလံလေးရဲ့အဆက်ဖြစ်တဲ့ကျွန်တော်ဆောင်နေနဲ့နတ်ဆိုးခုနှစ်ပါးရစ်ပူဇော်ခြင်းဆိုတဲ့ဇလံကောင်းနဲ့အတူနေဆူခိုင်းစီသူကဝေးဆိုတဲ့ဇလံကောင်းတွေကိုပရိသတ်ကြီးနားဆင်ဖို့အတွက်ဆက်လက်ပြီးတော့ထောက်လင့်တင်ဆက်ပေးသားမှာပဲဖြစ်ပါရှင်ဒီဇလံလေးကိုအကောင်းမွန်ဆုံးဖြစ်အောင်ရေးသားဖန်ပြီးပုံဖော်ပေးထားတဲ့
ဆိုင်းရင်ဆရာဆရာမေးပိုင်ကိုလည်းကျမတို့ရဲ့ channel ကနေကြည့်ကြည့်ထူပဲတင်ရှိပါနေရှင်။နောက်ရက်ဒီမှာချင်ရတဲ့ပရိသတ်များအားလုံးနဲ့ကျမတို့ပြန်လည်ပြီးတော့ဆုံတွေ့ပါမယ်ရှင်။